နေတာနေပါတယ်ရာသီဥတုကောင်းပါတယ်ဘဝကျင်ကကြီးကျင်းနေပါတယ်လူကတော့အုပ်နေတယ်လူရောရှိတယ်လို့တူတယ်ကဲဒီနေ့စနေနေ့ဆိုတော့ဒီနေ့နေ့တရက်နားရော